အခုရင်းဆုံးမြန်မာတခွင်အစီအစဉ်ကိုကြည့်အောင်ပါမြန်မာနိုင်ငံကအရသာထူးခဲ့တဲ့ရိုးရာမုန်တွေနိုင်ငံတကာကိုရောက်ရှိပြန့်နှံ့ရင်နိုင်ငံရဲ့စီးပွားရေးကိုရောနိုင်ငံရဲ့ရည်ကြီးမှုကိုပါမြင့်တင်ပေးရရောက်နိုင်လို့ဒီအစားအသောက်တွေရဲ့ရည်သွေးကိုတိုးတက်အောင်လုပ်ဖို့လိုတယ်လို့စားသုံးသူများအဖွဲ့တွေကပြောပါတယ်ဒါလို့နိုင်ငံသားတင်ပို့နိုင်အောင်လည်းပဲလေးလာဆန်းစစ်မှုတွေစပြီးတော့လုပ်နေပြီဖြစ်ပေမဲ့အစားအသောက်ဘေးကင်းလုံခြုံရေးအတွက်ဒီသက်ဆိုင်ရာဌာနတွေကစစ်ဆေးဖို့လိုသလိုအစားအသောက်ထုတ်လုပ်သူတွေဘက်ကလည်းစစ်ဆေးခံနိုင်ဖို့အနေထားကိုရောက်တဲ့အထိလှုပ်ထားမှာဖြစ်ပါတယ်ဒါလို့လုပ်နိုင်ရင်နိုင်ငံသားမတင်ပို့ခင်မှာလည်းပြည်ရင်းစားသုံးသူတွေအတွက်အများကြီးကြိုးရှိမှာဖြစ်ပါတယ်အပြည့်အစုံကိုတော့မြန်မာခသတင်းအေဂျင်စီကကိုကောင်းမြတ်ဖြူကမြန်မာတခွင်အစီအစဉ်မှာတင်ပြပေးထားပါတယ်ခင်ဗျာမြန်မာနိုင်ငံမှာထုတ်လုပ်ရောင်းချနေတဲ့စားသောက်ကုန်တွေမှာဆိုရင်တော့ဘေးရည်ကင်းရှင်းမှုအတွက်စိတ်ချရတဲ့စားသောက်ကုန်တွေလည်းရှိနေသလိုစိတ်မချရတဲ့စားသောက်ကုန်တွေလည်းရှိနေပါတယ်။ဒါအပြင်ဈေးကွက်ထဲမှာထုတ်ပိုးရောင်းချနေတဲ့ကုန်ပစ္စည်းတွေမှာဆိုရင်လည်းပတ်ဝန်းနဲ့ပစ္စည်းတွေနဲ့တက်တန်းကုန်ဆုံးမဲ့ရက်တွေကိုမဖော်ပြထားတာလည်းရှိနေပါတယ်။နိုင်ငံသားဧည့်သည်တရားသူ့သွားနေတဲ့နိုင်ငံကိုရောက်ရင်တော့ရိုးရာဒလိစားသောက်ကုန်တွေကိုရှာဖွေစားသောက်တတ်ကြပါတယ်။ဒါပေမဲ့မြန်မာမှာတော့ရိုးရာဒလိမုန်တွေကိုလမ်းဘေးမှာဒီတိုက်တဲခင်းရောင်းချကြတဲ့အခါရေကောင်တွေဖုံတွေတဲတွေမဝင်အောင်စကားတွေပွားတွေပလတ်စတစ်တွေနဲ့အုပ်ထားတက်ပေမဲ့အဲ့ဒီလိုမအုပ်ဖဲရောင်းချနေတဲ့ဈေးတွေလည်းရှိနေပါတယ်။ဒါဟာနိုင်ငံသားတွေအတွက်စားသောက်တစ်ခုစားသောက်အသစ်စံတစ်ခုကိုစမ်းသပ်စားသုံးမှုအတွက်တန်ရှင်းတည့်ရမှုဆိုတာကစိန်ခေါ်မှုတစ်ခုလို့ဖြစ်နေပါတယ်။ဒါကြောင့်ရိုးရာစားသောက်တွေကိုရောင်းချတဲ့အခါတန်တန်ရှင်းရှင်းထုတ်ဖို့လိုသလိုအညွန်ကောက်ကောက်နဲ့ဘလို့စားသုံးရမလဲဆိုတဲ့ညွှန်းဆိုထားတာတွေကိုလည်းထည့်သွင်းရောင်းချပေးဖို့လိုအပ်နေပါတယ်။မြန်မာနိုင်ငံအစာအာဟာရသိပ္ပံနဲ့ဤပညာအသင်းဥက္ကဋ္ဌဒေါ်ဝင်းဝင်းကြည်ကတော့အခုချိန်မှာသူတို့အနေနဲ့ရိုးရာစားသောက်ကုန်တွေထုတ်လုပ်မှုအခုထက်ပိုပြီးတိုးတက်အောင်လုပ်ဆောင်နေပြီးနိုင်ငံသားကိုတင်ပို့နိုင်မှုအထိပါကြီးမန်းထားတယ်လို့ဆိုပါတယ်။ကျွန်မတို့ကတော့နိုင်ငံတိုင်းမှာသူ့ရဲ့ရိုးရာစားသောက်ဆိုတာရှိရပါတော့။ရိုးရာစားသောက်ကိုနိုင်ငံဒီဧည့်သည်တွေလည်းပေါ့နော်တိုရစ်တွေဖြစ်စေ international လာရတဲ့အခါမှာနိုင်ငံရဲ့ရိုးရာစားသောက်ကိုသူကလိုက်ရှာပြီးတော့စားတဲ့စားချင်ကြတယ်ပေါ့နော်။အဲ့ဒီချိန်မှာကျွန်မတို့နိုင်ငံတွေကလည်းရိုးရာစားသောက်တွေရှိရတယ်။ဒါပေမဲ့သူတို့မှအားနည်းချက်ကနံပါတ်1ကပါဆိုလို့ရှိရင် good handling hygiene practice နဲ့မထုတ်ထားဘူး။နောက် packaging ပေါ့နော် packaging ဆိုသူချာမလုပ် labeling တွေပါသူချာမလုပ်တဲ့အခါကျတော့သူတို့ကဘလို့စားမှမသိဘာလို့မှမသိအဲ့လိုမျိုးလည်းတွေ့ရတယ်။နောက်အခုလောလောဆယ်မှာတော့ကျွန်မတို့ဒီရန်ကုန်ဤပညာတက္ကသိုလ်မှာမနေ့မနက်ဒီ tradition နဲ့ phone နဲ့ပတ်သက်လို့ research တွေခု master တန်းနေလဲဖွင့်ပြီးဆိုတော့ research တွေ thesis တွေလုပ်တယ်ဆိုလိုတာကတော့ဒီခုဂျိုးရဒီအစားအသောက်ကိုပဲသိပ္ပံနည်းဟိုနမဒီ technology နဲ့ဘယ်လိုဆက်ဆက်မလဲသူတို့ research တွေလုပ်မယ်ပြီးအဲ research ကရတဲ့ data လေးတွေဒါလေးတော့ပြပြင်းသင့်တယ်ဒါတော့ဘယ်လိုဖြစ်လဲဆိုအဲ့လိုလုပ်ချင်အပြင်ကျွန်မတို့ရဲ့ traditional food ရဲ့ပိုင်းရလေဟိုပုတ်ပြည်တွင်းနဲ့မဟုတ်ပဲတော့ဗောနော်ဒီနိုင်ငံပြည်တွင်းကိုလာလေတဲ့သူတွေလည်းသူတို့အတွက်ကို intro ဖြစ်ပြီးသားဖြစ်နေနောက်တစ်ခါကိုယ်ကိုယ်တိုင် export တိသွားနိုင်အောင်လို့ဆင်မတို့က research နဲ့ development ဒီ traditional food အဲ့ဒါကိုလုပ်ဖို့ရှိရအဲ့တော့ပြည်တွင်းနဲ့မကဘူးတကယ်တမ်းဟာလား export ထိဗောနော်ဘယ်လောက်ထိလုပ်နိုင်မလဲဗောနော်အဲ့လို research တွေကိုတိုင်းနဲ့ပြည်နယ်မှာရှိတဲ့ဒီအစားအသောက်တွေနဲ့ traditional food တွေဘယ်လို improve လုပ်ရမလဲဆိုတာကိုဆင်မတို့အဲ့ဒါတွေကိုလည်းဆောင်ရည်နေရပါနော်စားသောက်ကုန်ထုတ်လုပ်တင်ဖို့ရောင်းချသူများအသင်းရဲ့တွဲဖက်တွင်မှုဒေါက်တာကျော်ငိမ့်အေးကတော့မြန်မာနိုင်ငံမှာဘေးရန်ရဲ့ကင်းရှင်းပြီးတန့်ရှင်းတဲ့စားသောက်တွေထွက်ရှိလာဖို့ဆိုရင်တော့ဌာနဆိုင်ရာတွေကကွင်းစင်စစ်ဆေးဖို့လိုသလိုထုတ်လုပ်သူတွေကလည်းအစစ်ဆေးခံနိုင်ရမှာဖြစ်တယ်လို့ဆိုပါတယ်ဒါအပြင်ထုတ်လုပ်သူတွေအနေနဲ့ကလည်းတက်တက်ရှင်းရှင်းထုတ်လုပ်နိုင်ဖို့အတွက်တက်ဆိုင်ရာအသင်းအဖွဲ့တွေနဲ့ချိတ်ဆက်ပြီးဤပညာတွေကိုလေ့လာဖို့လိုအပ်တယ်လို့လည်းသူကအခုလိုပြောပါသေးတယ်ဒီမြန်မာနိုင်ငံမှာလိုအပ်နေတယ်ဆိုတာအခြေဆက်တွေလိုအပ်နေတဲ့သဘောရှိတယ်အဲ့လိုအခြေဆက်တွေကိုခုပြန်လဲချိန်မိအောင်ဟိုကျွန်တော်တို့အတင်းအဖွဲ့အနေနဲ့လည်းပဲစူးစမ်းနေရပါတော့เนาะအဲ့လိုမျိုးချိန်ဆက်လာပြီးဆိုရင်တော့နောက်ပိုင်းမှာဒီမြန်မာအစားအသောက်ကုန်တွေကလည်းပဲဟိုကမ္ဘာအဆင့်မီပေါ့စရိုင်းစံညောနဲ့ပြည့်ဝတဲ့ဟိုစားသုံးရန်တင့်တဲ့တကယ်ကိုဘေးရန်ရဲ့ကင်းရှင်းတဲ့စားသောက်ကုန်တွေဖြစ်လာမှာပေါ့เนาะအချို့ဒေသတွေမှာအဲ့လိုချိန်ဆက်မရှိသေးတဲ့ဟာမျိုးမှာအားနည်းချက်တွေရှိနေတာမျိုးတို့ကြောင့်မလို့ဟိုဒီမြန်မာစားသောက်ကုန်တွေကမ္ဘာဈေးကွက်မှာဒါတွေမှာနေရာမရသေးရပါဘူးเนาะဒါပေမဲ့အဲ့အရာတွေကိုဟိုစားသောက်ကုန်ထုတ်လို့တင်ပို့ရောင်းချသူများအတင်းအနေနဲ့လည်းပဲဒါတွေကိုသိရှိပြီးတော့လေ့လာပြီးတော့ဟိုပူပေါင်းဆောင်ရွက်ပြီးတော့စူးစမ်းဆောင်ရွက်နေတယ်ပေါ့เนาะစူးစမ်းဖို့လည်းလိုတယ်ဒါပေမဲ့ဒီအတင်းတစ်ခုတည်းတွေမကောက်ဘူးပေါ့เนาะပြည်သူတွေအားလုံးကလည်းဟိုကိုယ့်ရဲ့ဟိုထုတ်လို့တဲ့စားသောက်ကုန်တွေဟာစားသုံးသူတွေဘေးရန်ရဲ့ကင်းကင်းရှင်းရှင်းစားသောက်နိုင်ဖို့အတွက်လည်းပဲအားလုံးပူးပေါင်းဆောင်ရွက်ဖို့လိုတယ်ပေါ့နော်အခုလိုမီဒီယာတွေကနေလည်းပဲအားလုံးဟိုပြည်သူတွေသိအောင်လည်းပဲကြကြပြက်ပြက်ဟိုပြောပေးတဲ့နဲ့အဲ့လိုအားလုံးချိန်ဆက်မိအောင်လုပ်နိုင်တဲ့အခါမျိုးဆိုရင်တော့ဖြစ်လာမယ်လို့ယူဆပါတယ်ယုံကြည်ပါတယ်မြန်မာနိုင်ငံစားသုံးသူများတမကရဲ့အတွင်းရေးမှူးဦးမောင်မောင်ကတော့မြန်မာနိုင်ငံကစားသောက်ကုန်တွေကြီးပကိုထိုးဖောက်နိုင်ဖို့အတွက်ဆိုရင်တော့
အရင်ဆုံးပြည်တွင်းကစားသုံးမှုတွေစိတ်ချလက်ချစားသုံးနိုင်အောင်ထုတ်လုပ်ဖို့လိုအပ်နေတယ်လို့ခုလိုပြောပါတယ်။ကျွန်တော်တို့ပြည်တွင်းစားသုံးမှုတွေကိုဟိုဘာပေါ့ဟိုအန္တရာယ်ကင်းစေခြင်းတယ်ဆိုရင်ကျွန်တော်တို့ထုတ်ကုန်ရဲ့အဆင့်တန်းမြင့်မှုလို့လေ။နော်အဲ့တော့ကျွန်တော်တို့ထုတ်ကုန်ရဲ့အဆင့်တန်းမြင့်မားမှသာလျှင်ပြည်ပကိုလည်းကျွန်တော်တို့ကပို့နိုင်တယ်။အခုတော့ကျွန်တော်တို့ထုတ်ကုန်ကအဆင့်တန်းမမြင့်ဘူး။နော်မမှီဘူးဖြစ်နေတယ်။မြင့်မှုမပြောနဲ့အဆင့်တန်းမှီဖို့တောင်ခက်နေတယ်။ခက်နေတဲ့အခါကျတော့ကျွန်တော်တို့ပြည်တွင်းမှာအရင်အဆင့်တန်းမှီအောင်လုပ်နိုင်အောင်အရင်ကြိုးစားရမယ်။နော်ဒီဥစ္စာကိုမူဝါဒတွေနဲ့အုပ်ချုပ်ကြီးကြပ်တဲ့အစိုးရမင်းတွေနော်လုပ်ငန်းရှင်တွေကဒါကိုတည်တည်ချာချာဟိုဂရုတစိုက်လုပ်ရမယ်။ဒါအပြင်ဒေါ်ဝင်းကြည်ကလည်းရိုးရမုံတွေပြည်ရင်းမာတာမကပြပကိုတင်ပို့နိုင်မှုအထီးပါဆိုရင်တော့ဤပညာတွေလည်းလိုအပ်ပြီးအားလုံးပူးပေါင်းဆောင်ရွက်မှာသာအောင်မြင်နိုင်မှာဖြစ်တယ်လို့အခုလိုပြောပါတယ်။ဆရာမတို့ကပေါ့နော် project တွေ international အားလုံးစုပေါင်းမှုလုပ်မယ်ဆိုတော့ဆရာမတို့ကိုယ်နိုင်ငံမှာ share traditional food တွေပေါ့နော် export တွေတော့ပထမဆုံး export မသွားရင်လေ local တွေမှာ哦ခုဆိုလို့ရှိရင်အရင်ကနေဆိုင်ရင်ခလာဟိုဧည့်သည်တွေလည်းများလာတယ်ဒီမြန်မာနိုင်ငံအစားအသောက်တွေဆေးဖြစ်တယ်လို့ဆေးဖြစ်အောင်လည်းလုပ်ပေးရမယ်နောက်တစ်ခါသူက nutritious value တွေကိုမပြောက်အောင်ပေါ့ဥပမာဆိုရင်စီတွေအများကြီးထည့်မဲ့စားစီ short ထည့်မယ်နောက်စီရလည်း transfer တွေမဖြစ်အောင်ကာလာတွေမသုံးအောင်ဒါတွေစင်မတော့လုပ်ခြင်းရပြင်စင်မတို့နိုင်ငံမှာတကယ် tradition ကိုပြအများကြီးရှိတယ်ဟိုလုပ်တော့လုပ်ရမှာပဲဒါပေမဲ့အခုကတော့သက်ဆိုင်ရာဟိုဝန်ကြီးဌာနတွေဟိုဒီပါတ်မန့်ကြီးရဆင်မတို့လိုဟလာနိပညာလေးဖွဲ့စည်းအဖွဲ့ရဲ့ဒီ UM စီစဉ်ရဆရာတို့ဒီစာတောက်ကိုထုံးလို့မှုအတင်းအလုံးပူပေါင်းမိတော့ဆောင်ရွက်နေတူးတယောက်တည်းတော့လုပ်လို့မရဆိုတော့အဲ့ဒါလေးတခုတော့ပြောချင်တာပေါ့အခုချိန်မှာတော့မြန်မာနိုင်ငံကထွက်ရှိတဲ့လက်ဖက်ကို data တွေနိုင်ငံတွေကစိုက်နှက်တတ်မှုရှိနေတယ်လို့စိတ်ဝင်စားမှုလည်းရှိနေပါတယ်ဒါအပြင်လာမယ့်နှစ်မှာကျင်းပမဲ့အာဆီယံအစားတောက်ဆိုင်ရာညီလာခံမှာဆိုရင်လည်းတက်ရောက်မဲ့နိုင်ငံတိုင်းကသူတို့ရဲ့ရိုးရာစားတောက်ကုန်တွေကိုတင်ပြကြမှာဖြစ်တဲ့အတွက်မြန်မာနိုင်ငံကလည်းအ ਨੇ ဆုံးရိုးရာစားတောက်ကုန်၅မြို့လောက်အထိကိုလေလာဆန်းစစ်မှုတွေပြုလုပ်ပြီးတင်ပြသွားဖို့ရှိနေပါတယ်အခုချိန်မှာတော့အစိုးရနဲ့အရက်ဖက်ဖွဲ့စည်းတွေအနေနဲ့အသေးစားစားတောက်ကုန်လုပ်ငန်းတွေကိုဤပညာဖြန့်ဝေပေးမှုတွေနဲ့တင်နန်းပေးမှုတွေကိုပြုလုပ်ပေးနေပါတယ်ကျွန်တော်ကောင်းမြတ်ဖြိုပါမြန်မာသတင်းအေဂျင်စီကနေ VOA ကိုပေးပို့လိုက်တာပါ